I am the real Phoebe ba. Okay, မတွေ့ရကြပြီအားလုံးနေကောင်းကြမယ်လို့မျှော်လင့်ပါတယ်ဒီနေ့မှာကျွန်မကမလုပ်တာကြပြီဖြစ်တဲ့ content တစ်ခုဖြစ်တဲ့ modulation အကြောင်းကိုပြောချင်ပါတယ် modulation ဆိုတာ key change တာပေါ့နော်ဆိုတော့ key change တယ်ဆိုတာကိုကျွန်မတို့က theory အရ musically အရဘာမှမသိရင်တောင်မှကျွန်မတို့က music ကိုခံစားတတ်တဲ့လူတယောက်အနေနဲ့ကိုကကြည့်ချင်းသွားတဲ့အခါမှာဘလို့ရတာမျိုးပေးလဲပို့ပြီးတော့ပေါ့နော်တခြင်းရဲ့မူကြီးပြောင်းသွားတယ်သူရဲ့ style တွေပြောင်းသွားတယ်ဆိုတော့ကျမတို့သိနိုင်ပါတယ်ဟုတ်ပြီအဲ့တော့ဒီတစ်ခေါက်ကျမက Raymond နဲ့အရင်ကဟာရတဲ့ Raymond နဲ့ပတ်သက်တဲ့ဟာပြောခဲ့တာပေါ့ဒီတစ်ခေါက်တော့တခြား popular ဖြစ်တဲ့တခြင်းတွေတခြား artist တွေအသိဆိုထားရေးဆက်ထားတဲ့တခြင်းတွေပြောသွားမှာဖြစ်ပါတယ်ဟုတ်ပြီအခုကျမရွေးထားတဲ့တခြင်းလေးတွေကတော့got 1 ကနေ4ကို chain နဲ့တခြင်းနေဖြစ်ပါတယ်ဆိုကြပါစို့1ကနေ4ဆိုတော့ကျမတို့က C ကနေစရဲဆိုရင် F တဲ့ဝင်သွားတဲ့ဟာမျိုးပေါ့နော်အဲ့အခါမှာနည်းနည်းပြောချင်တာတချို့ဟာတွေကတကယ်ကြီးလုံးဝဟိုအပိုက်လိုက်ကြီးဝင်သွားတချို့ကကြတော့ဝင်သွားတယ်လို့လို့နဲ့မဝင်အဲ့လိုမျိုး feeling မျိုးပေးရတဲ့ဟာလည်းရှိတယ်ပေါ့နော်ဥမာအဖြစ်ကျမတို့ဒီတခြင်းပေါ့နော်မာနဲ့မောင်ချောင်းတွေကိုလူတိုင်းကပြောတယ်ဆိုအဲ့လိုတခြင်းဆိုရင်စတာကတော့သူကတခြင်းကထူကြပါဆို original ကပေါ့နော် original key ကျွန်မမသိဘူးထားပါတော့ original G ကနေစရယ်ဆိုရင်သူကသူ့ရဲ့ 5 ဖြစ်တဲ့ D ကိုဝင်သွားတယ်ပေါ့နော်မာနဲ့မောင်ပြီးတော့မှသူ့ရဲ့ round chord ကိုပြန်ဝင်တယ်ပေါ့အဲ့တော့ပြောချင်တဲ့သဘောကဒါဆိုရင် key change တာမဟုတ်ဘူးအဝင်လေးမှာပဲ 5 ကိုထောက်လိုက်တာဆိုတော့ထူးဆန်းနေပေါ့နော်ပုံမှန်ဖြစ်ကျွန်တော်ကဘာသင်းနားထောင်နားထောင်သူ့ရဲ့ relative minor ဆိုင်စာမဆိုင်သူ့ရဲ့ one chord ဒီ major ကပဲစတာများတယ်ပေါ့နော်ဆိုတော့5ကိုရုပ်ကျက်ဝင်သွားတဲ့အခါမှာကျွန်တော်က key change သွားတာလားဒီညာကြီးကဘာကြီးလဲအကွက်ထည့်တာလားထင်တတ်တယ်ပေါ့နော်ဆိုတော့ဒါလေးက intro ဖြစ်ပါတယ်ဟုတ်ပြီကျွန်မပြောရရင်ညသွားပြီကျွန်တော် 1 to 4 change တဲ့သင်းလေးနေအရင်ဆုံးနားထောင်ကြည့်ရအောင်အရှေ့ကနားထောင်ခဲ့တဲ့သင်းတပုတ်ဖြစ်တဲ့ဒီမိုးတိမ်နေအကြောင်းပေါ့နော်ဦးထူအင်တင်ဦးမြတ်ပေါ့နော်ဆိုတော့အဲ့ဒီသင်းကသူကစီမှာတီးထားပေါ့နော်ဆိုတော့ကျွန်မဒီမှာခြံလိုက်မယ်ပေါ့နော်ဆိုတော့သူကဒါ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 ပြီးတော့မှသူက C augmented ဒါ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 ပြီးတော့ဒါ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  No time to get up အပြင်အားလုံးပေါင်းအမသူက F tail ဝင်သွားပြီပေါ့နော်ဆိုတော့ပြန်ပြောမယ်ဒါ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 အာပေါ့ချီတီးတီးတဲအဲ့ဒီ F tail ဝင်သွားပြီပေါ့နော်ဘာလို့ဆိုတော့ F tail မှာ C တို့ D minor တို့ကပါတာပေါ့နော်တီးနေလောက်တဲပုံနိုင်မလားအမသူကနောက်တစ်ခါ C ထဲဝင်ဖို့သူအချက်ပြလိုက်တာပေါ့နော်။ဘာလို့ဆိုတော့သူဒီ E ကိုထောက်လိုက်တာ။ဘာလို့ဆိုတော့ F ထဲမှာ E ကမပါဘူးလေ။အဲ့လို့ဆိုတော့ကျမတို့က E ရဲ့ diminish ဖြစ်မှာပေါ့နော်တကယ်တော့။အဲ့တော့ E major ကသူရဲ့ပထမဆုံးသချင်းဆက်ဆခြင်း key ဖြစ်တဲ့ C ရဲ့ဝင်ပြီးဆိုတော့သူပြပြီးတော့ဒီကရစီ family တဲ့မဟုတ်ဘူးဒါလည်း borrow chord ပေါ့နော်ပြီးတော့ change so da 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 ဆိုတော့ဒါကတော့သူ့ရဲ့ပုံမှန်နဲ့ဝင်သွားပြီပေါ့နော်ဒီကြားထဲမှာထောက်ထောက်ထောက်တဲ့ chord တစ်သေးလေးတွေရောရှိတယ်ဒါပေမဲ့ဒါ modulate အနေနဲ့အများကြီးပြောလို့မရအတွက်ကျွန်မကဒီလောက်ပဲပြောချင်ပါတယ်ဟုတ်ပါပြီနောက်တစ်ပုတ်ကိုဆက်ပြီးတော့နားထောင်ကြည့်ရအောင်
ဒီတစ်ချင်းကတော့ကျမတို့ငွေဝင်ကအရင်စိုက်ခဲ့ရတစ်ချင်းလေးပေါ့နော်အဲ့တစ်ချင်းကသူကအီးမှာတီးထားပါတော့ ကျောင်းရမှတ်တမရကိုကျမဘက်ကတနေ့ကိုလုံးလိုက်တော့လောက်ပေါ့เนาะအဲတင်သွားပေးဖို့ရှိပါဒါကြောင့်မလို့အဲ့ဒီ class လေး join ပေးပါလို့အားလုံးဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ် see you in next video